အားလုံးပဲမင်္ဂလာပါ။လေကွာမန်ဗလော့ဂ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြောပြပေးမယ့်အရက်ကအကြောင်းကတော့ Glenmet Grigor ပဲဖြစ်ပါတယ်။ဒီ Glenmet Grigor ကတော့ Blended Scotch Whisky အမျိုးအစားဖြစ်ပါတယ်။ဒီအရက်ကိုဒီအရက်အကြောင်းကိုစပြီးပြောရမယ်ဆိုလို့ရှိရင်ဒီနာမည် Glenmet Grigor ရဲ့နာမည်အကြောင်းကိုစပြီးပြောမှာဖြစ်ပါတယ်။ဒီ Glenmet Grigor ဆိုတဲ့နာမည်ကကျွန်တော်တို့ဒီ Scotland ရဲ့ကော့တလန်ဘရင်ရဲ့၃ယောက်မြောက်သားပေါ့နော်သူ့ရဲ့နာမည်ကိုတစိတ်တစ်ပိုင်းယူထားတာဖြစ်ပါတယ်အဲသူ့ရဲ့နာမည်က Grigor ပဲဖြစ်ပါတယ်ဒီ Glenmet ကတော့ဒီအရက်ထုတ်တဲ့ကုမ္ပဏီကသူ့ရဲ့ Glen Glenmet နဲ့ Grigor နဲ့ပေါင်းပြီးတော့ Glenmet Grigor ဆိုပြီးတော့သူကနာမည်ပေးလိုက်တာပဲဖြစ်ပါတယ်ပြီးတော့သူကဒီဘရင်လက်ထက်မှာတော့သုံးခဲ့တဲ့အမှတ်တစိတ်ကိုပဲအဲဒီတော်ဝင်မျိုးနဲ့အမှတ်တစိတ်ပေါ့နော်အဲဒီချင်းသိခေါင်းနဲ့ဒီတရဖူစောင်းထားတယ်အဲ့ဒီစိတ်ကိုပဲသူတို့သုံးထားတယ်ပြီးတော့ဒီပလင်းမှာဟိုကသူကထည့်ရိုက်ထားတာအဲ့ခေအဲ့ခါတော့ဟာအာသူတို့တွေပြောကြတယ်ဆောင်းဘုတ်တစ်ခုပေါ့နော် Royal is my race ဆိုပြီးတော့အဲငါတို့ကတော်ဝင်မျိုးနဲ့တွေပဲဖြစ်တယ်ဆိုတော့အဲ့လိုမျိုးအတုံးနှုံမျိုးကိုအဲဒီပလင်းမှာသူကအသားတစိတ်အနေနဲ့ရိုက်ထားတယ်ပြီးတော့ဒီ Glenmet Grigor ရဲ့အကြောင်းကိုကျွန်တော်တို့ဒီလေလာမှုတော့ကို website မှာရေးထား website မှာရေးထားတယ်လိုက်ကြည့်တဲ့အချိန်မှာသူ့ကိုစထုတ်ခဲ့တဲ့ခုနှစ်ကိုတိတိကျကျသူရေးထားတာမရှိဘူးဒါပေမဲ့ဒီ Alexander McGregor Company ကသူတရားဝင်အဲ license နဲ့စထုတ်တာတော့92ခုနှစ်ကဆိုပြီးတော့သူ website မှာတော့ပြထားတယ်ဒါပေမဲ့ဒီအရက်ကဘယ်နှစ်ခုနှစ်ကစပြီးတော့ဒီ Glenmet Glenmet Grigor ကိုထုတ်နေလဲဆိုတာကိုတော့သူတို့မရေးထားဘူးပြီးတော့ဒီအရက်ကအဲဟောပေါ့နော်ဒီအရသာတွေအနက်အနေရနည်းနည်းလေးထူးကြတယ်အဲသူတို့ဟိုမှာရေးထားတဲ့အရက website ထဲမှာရေးထားတာကပန်းသီးကိုမီးဖုတ်ထားတဲ့အဲအနက်မျိုးပြီးပန်းအနက်မျိုးကိုထည့်ထားတယ်လို့လည်းပါတယ်နောက်ပုံမှန် blended whisky တွေပုံမှန်ဒီ whisky တွေမှာပါပြီးသားဖြစ်တဲ့ vanilla တို့နောက်ပြီးမြူရောစပါအနက်တို့အဲ့ဒါတွေပါမယ်ပြီးတော့သူကသူရဲ့ဒီ official website မှာသူရဲ့အနက်နေအရသာတွေကိုပြောတဲ့အแทမှာလဲဘာပါလဲဆိုတော့ smoky ဟိုနည်းနည်းလေးအသားပေးပြီးပြောထားတဲ့ဟာမျိုးလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီအရက်ကိုစပြီးတော့မြည်ကြည့်အောင်ဒီကောင်ကတော့ fine နဲ့ blender ဆိုပြီးဒီမှာရေးထားတယ်ပလင်းမှာလဲသူကထုတ်တဲ့ခုနှစ်ကိုတော့သူမရေးထားဘူးเนาะအနံ့ကတော့ဟိုအသီးတစ်ခုခုရဲ့အနံ့မျိုးရတယ်နောက်ပြီးတော့ခုနကပြောဆိုပန်းသီးမီးဖုတ်တဲ့အနံ့ဆန်ဆန်ပေါ့နော်အဲ့လိုအနံ့မျိုးရတယ်နောက်ပြီးတော့ तू ကဒီမှာရေးထားတာကပြီးတော့ तू ကအဲနောက်ထပ်အနံ့တစ်မျိုးอ่ะ तू ကဘစ်ကွတ်အနံ့ပါတယ် तू ကဘစ်ကွတ်အနံ့ပါတယ်ဆိုပြီးတော့ပြောတယ်နောက်ပြီးတော့အသီးနံ့နေရဲ့အနံ့နေလည်းပါမယ်ပြီးလို့ရှိရင် तू ကမူရောစပါနောက်ပြီးတော့မော့တီမှာပါတယ်အနံ့နေတယ်ပါတယ်ဆိုပြီးပြောထားတယ်အခိုးတော့နည်းနည်းနည်းတယ်ဒါပေမဲ့အနံ့ကတော့ smoky နံ့ပါတယ်ပြီးတော့ तू ကသူ့လိုတဲမှာတင်စားထားတာတစ်ခုရှိတယ် तू ရဲ့ဒီအယောင်ဟိုတဲ့ तू ကဟာလေရွှေကောက်ရိုးຫນွယ်ပေါ့เนาะဒီကောက်ရိုးရဲ့အဲကောက်ရိုးကဒီရွှေအောင်ပေါက်နေတဲ့ကောက်ရိုးရဲ့အယောင်မျိုးဆိုပြီး तू ရဲ့ဒီအရက်ကအယောင် तू ကအဲ့လိုတင်စားထားတာရှိတယ်ဒါပေမဲ့ကျွန်တော်တို့မြင်တာတော့ဒီပရင်းအောင်ပေါ့เนาะရွှေကောက်ရိုးဆိုအဲကောက်ရိုးကကောက်ရိုးຫນွယ်ရရွှေပုံစံမျိုးပေါက်နေတဲ့အရာမျိုးကိုသူတို့ကပေါ်တယ်ဆိုပြီးသူအဲ့လိုမျိုးရေးထားတယ်။အဲ့ဒီတော့ကျွန်တော်တို့အရာတောင်ကြီးကြည့်မယ်နော် smoky နံပါတယ် smoky နံပါတယ်နောက်ပြီးတော့နည်းနည်းလေးအခိုးရှိတယ်ခိုးရှိတယ်ဆိုတော့ဟိုအရင်ရောလည်းနည်း smooth မဖြစ်ဘူး whisky အသားခိုးပါတယ်နည်းနည်းလေးအဲဗဇက်ထဲမှာလည်းအခိုးလည်းရှိတယ်ဆိုတော့နည်းနည်းတော့အရန်ကို smooth ဖြစ်တဲ့ထဲမှာတော့မပါဘူးဒါပေမဲ့ तू ကစု12ခုတောင်ရထားတဲ့ whisky ပဲအဲ तू လည်း short drop လို့တော့မရဘူးစု12ခုရထားတဲ့ whisky ပြီးတော့ तू ဖြန့်ခဲ့တဲ့နေရာတွေကအမေရိကရယ်ရုရှားတို့နောက်ပြီးတော့အဲ South Africa နောက် Middle East တို့အဲဖြန့်ခဲ့တယ်ဆိုတော့ဥပမာပြရောက်လာဆိုဗမာပြည်လည်းပါလာတယ်ပေါ့နော်ဒါပေမဲ့ Middle East ကိုဖြန့်တယ်ဆိုတော့အဲ့ဘက်တွေကအရက်ကိုတော်တော်တင်းကျပ်ထားတဲ့နေရာတွေမှာတော့ဖြန့်နေဆိုတော့အဲဒါမဲ့အရသာဟိုမဆိုးဘူးဒါမဲ့ခုနကပြောသလိုအရန်တော့ဟိုနုနုညံ့ညံ့တော့မဟုတ်ဘူးအဲပ
blender ကိုတောက်နေကြလူတွေဆိုရင်တော့ကြိုက်မယ်ဒါပေမဲ့ solar လေးနဲ့ရောတောက်လည်းကောင်းမယ်လို့ထင်တယ်ဒီတိုင်းလဲ on the rock တောက်လူတွေလည်းကောင်းတဲ့အရာသာမျိုးဖြစ်ပါတယ်ပဇက်ထရောက်သွားတဲ့အနံ့အသီးတစ်ခုခုရဲ့အနံ့ရအသီးနဲ့ smoking နဲ့ရောအားကြောင့်သူတို့ကပန်းသီးကိုမိဖို့ထားတဲ့ဟာပါရောပြီးတော့ထည့်ထားတယ်ဆိုတာသူကအဲ့ဒါကိုပြောတာဖြစ်လိမ့်မယ်သူကသူတို့ရဲ့ signature ကသူတို့အဲ့ဒါကိုထည့်ထားတာပန်းသီးကိုမိဖို့ထားတဲ့အဲဟာနဲ့နောက်ပြီးတော့ဒီမူရောဂျုံပေါ့နော်ဂျုံနဲ့မူရောစပါးနဲ့အဲ့ဒါတွေနဲ့ပေါင်းပြီးတော့ထုတ်ထားတယ်ဆိုပြီးသူတို့ပြောထားတယ်အဲ့အဲ့ဒါကြောင့်အသီးရဲ့အသီးတစ်ခုခုရဲ့အနံ့ရဒီထဲမှာရနေတာကမိခိုးအနံ့တစ်ခုရဲ့ပေါင်းပြီးရနေဆိုတော့အဲ့ဒီလိုပြောတဲ့ဟာနဲ့ပုံစံတူနေတဲ့ပုံစံဖြစ်တယ်။အဲ့တော့ဒီ climate rigor ကလည်းဒါဈေးနှုန်းအသင့်နဲ့ဒါတောက်လို့ကောင်းတဲ့ blended whiskey အမျိုးအစားတစ်ခုပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြောနေကြအတိုင်းပဲပြောနေကြအတိုင်းပဲအရက်သမားပေါင်းတူတော်ကောင်းတို့ကိုပြောချင်တဲ့စကားတစ်ခုကတော့အရက်ကို short တောက်ဖို့နဲ့ကျမရဲ့ queue site ဖို့ပြောချင်ပါတယ်။နောက်ထပ် blog တွေမှာလည်းနောက်ထပ်အရက်တွေကိုဆက်လက်တင်ဆက်ပေးပါအောင်